တခါကတော်တော်လေးဆင်းရဲတဲ့မိသားစုနှစ်စုရှိတယ်သူတို့နှစ်စုကအိမ်ဘေးချင်းကပ်မှနေပါတယ်ပထမမိသားစုရဲ့အဖေကလမ်းသွားရင်သူတော်စင်တစ်ပါးနဲ့တွေ့တော့အဲ့သူတော်စင်ကဂါထာတစ်ခုပေးလိုက်တယ်အဲ့ဂါထာကိုညတိုင်းခောက်300ရွတ်ဖတ်ပါရက်30ကြာရင်ထူခြားလာပါလိမ့်မယ်လို့ပြောခဲ့တယ်အဲ့လိုနဲ့ပထမမိသားစုရဲ့အဖေကအဲ့ဂါထာကိုသူတော်စင်မာတဲ့အတိုင်းရွတ်ဖတ်တယ်ရက်30ကြာတော့အိမ်မက်တယ်အိမ်မက်ထဲမှာလိုတဲ့စုတစ်ခုတောင်းစီလို့လူတဦးကလာပြောတယ်အဲ့လိုနဲ့နိုးလာတော့ဆူတောင်းလိုက်တဲ့ဆူဝေါင်းကကျွန်တော်မိသားစုပြည့်ပြည့်စုံစုံချမ်းချမ်းသာသာနေရပါစေလို့တောင်းလိုက်တယ်အဲ့လိုနဲ့တဖြည်းဖြည်းချမ်းသာလာပါတယ်ဘေးအိမ်ကဒုတိယမိသားစုရဲ့အဖေကပထမမိသားစုကအဖေရဲ့တွားမေးတယ်ခင်များတို့ဘလို့စင်ပြေလာတယ်လဲလို့မေးတော့ပထမအိမ်ရဲ့အဖေကဂါထာအကြောင်းပြောပြလိုက်တယ်အဲ့တော့ဒုတိယမိသားစုကအဖေလဲဂါထာရွတ်ပါတော့တယ်ဒီလိုနဲ့ရက်30ကြာတော့စုတစ်ခုတောင်းခိုင်းတဲ့အိမ်မက်ရောမနက်မိုးလင်းတော့ဒုတိယမိသားစုရဲ့အဖေစုတောင်းကဘေးအိမ်ကသူတွေငကိုလိုပဲပြန်ဖြစ်ပါစေ